မင်္ဂလာပါအခုမြင်တွေ့နေရတာကတော့ထနကန်ဘယ်ကောင်းမြို့မှာရှိတဲ့တာလင်ချမ်းရေပေါ်စီကဇီရန်လေးပဲဖြစ်ပါတယ်စနေတနွင်းကနေပဲဖွင့်နေဒီရေပေါ်စီလေးကိုတော့နိုင်ငံခြားသားတွေကအရင်ကမှအကြိုက်တွေ့နေပါတယ်ဇီရန်လေးမှာတော့အခုမြင်တွေ့နေရတဲ့အတိုင်းပဲစားစရာတောက်စရာတွေကတော့အစုံပါပဲသပင်လေးတွေပန်းလေးတွေအစားရောင်းပြီးပါတယ်အမတ်တရားပစ္စည်းတွေနဲ့အစုံပါပဲကတော့တမန်စိတ်ပဲဖြစ်ပါတယ်သူကဒီပုတ်ကလေးကိုစစ်ပြီးတော့မြူရဲကိုသွားလို့ရတယ်လို့အနီးနားကပြားတွေကိုလည်းသူကပို့ပေးပါတယ်သူကအများနဲ့စီမယ်ဆိုရင်တော့သူပို့ပေးတဲ့နေရာတွေကိုပဲသွားမယ်ဆိုတော့တနားကြီးအချိန်ပေးပြီးတယောက်ကို99ပတ်မှာတကယ်လို့ကိုကကိုယ့်ရဲ့အဖွဲနဲ့တူနှစ်ယောက်ပြေးသွားခြင်းနဲ့သုံးယောက်ပြေးသွားခြင်းနဲ့ဆိုရင်တော့သူက private လို့ခေါ်ပါတယ်အဲ့ဒါဆိုရင်တော့တနားကြီးကိုတထောင်နဲ့သူပို့ပေးပါတယ်တကယ်လို့အဲ့နေရာတွေကိုကိုကမသွားချင်ဘူးနောက်တဲ့နေရာအစ်စ်မမျိုးတွေပဲဖြစ်ဖြစ်နောက်တဲ့ဒီဖျားတစ်ခုပဲဖြစ်ဖြစ်ပေါ့နော်နေရာအစ်စ်ကိုသွားမယ်ဆိုရင်တော့အသွားတစ်ချောင်းနဲ့ကိုတယောက်ကိုမှနေရာကြတဲ့မှာဖြစ်ပါတယ်ဒီဘက်မှာကတော့အစားတောက်တန်းတစ်ခုရှိပါတယ်။အဲ့ဒီမှာတော့ဟင်းပွဲမျိုးစုံနဲ့ထိုင်းရိုးရာအစားတောက်တွေအကုန်ရပါတယ်။ဥပမာအဲငါးကင်၊ကြက်ကင်နဲ့သမောစီတောင်းတခြားဟင်းပွဲမျိုးစုံလည်းရရှိပါတယ်။ဒါကတော့လမ်းညွန်ဆိုင်ပုံလေးပေါ့နော်။ဟိုဒီဘက်ကိုသွားမယ်ဆိုလို့ရှိရင်တော့လေလေးနဲ့တမောစီတောင်ရောင်းနေတဲ့အသေးလေးကိုတွေ့ရမှာပဲဖြစ်ပါတယ်။နောက်ထပ်ဟိုဘက်ကအသေးလေးကတော့တရတီနဲ့ကောင်းချင်းအချိုးဝဲရောင်းနေတာပဲဖြစ်ပါတယ်။
မတရားပစ္စည်းအယောင်ဆိုင်တွေလည်းရှိပါတယ်။သူကနောက်ထပ်ဖြောပြီးစဉ်နှစ်ခုရှိတယ်ပေါ့နော်။ဒီဘက်ကတော့ဒီရိုးရာဖြောပြီးတစ်ခုရှိပြီးတော့ဟိုဘက်ကတော့ state ဖြောပြီးမှုတစ်ခုရှိပါတယ်။မတရားပစ္စည်းရောင်းဆိုင်တွေဒီမုတ်တွေအစားတောက်တွေရောင်းတဲ့စည်းတမ်းတွေကိုရောက်ပါပြီ။အဲ့ဒီစည်းတမ်းတွေမှာတော့အဝယ်စားတွေရောအစုံပေါ့နော်အေးရမယ်နောက်တက်ကက်ပေါ့နော်တက်ကက်ရောင်းတဲ့ဆိုင်တွေရှိမယ်တက်ကက်ဆိုတာဒီပုတ်စည်းတက်ကက်ကိုပြောတာပေါ့နော်နောက်ပြီးတော့ဒီထဲမှာမရှိသေးလဲဆိုတော့အခမဲ့စွေညက်တာရှိတယ်တကယ်လို့ကိုယ်စွေညက်ပြလို့ရှိရင်တော့ကိုပါကိုဒီပေါ့နော်မဟုတ်ပုံစံမျိုးထည့်သွားပေါ့နော်ဥပမာတရားထည့်မလားနေရာထည့်မလားပေါ့အခုကာဒီမှာရိုးရအနှိပ်ကိုရောက်တယ်ပေါ့နော်ထိုင်းရိုးရအနှိပ်ပေါ့တနာရိုး200ပဲချတယ်နာရိုးဘက်ကတော့150ပဲကြာတဲ့နေပေါ့နော်ဟုတ်ကဲ့အဲဆိုရင်တော့ဒီလောက်ပါပဲရှင်ဒါကတော့ထန်းနိုင်ငံဘန်ကောက်တာလင်ချန်းရေပေါ်ဆေးပဲဖြစ်ပါတယ်ရေပေါ်ဆေးအသေးလေးပေါ့နော်ဒီဘန်ကောက်မှာရှိတဲ့ရေပေါ်ဆေးတွေကမှအသေးလေးတစ်ခုဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်